ထူချပြီးနောက်မှာပို့ကြည့်တယ်ဆိုတော့အရသာကိုအမကလောက်ကုန်မချွေးချံမချွတ်တောက်ပုံမှန်အတိုင်းကိုလှုပ်သွားတာကိုစားသလိုမျိုးကောက်အောင်လှုပ်ရောင်းတာအဲ့ဒါကြောင့်မလို့အရသာခံပြီးတော့စားတဲ့လူတွေကကောက်လို့ကောက်နေဆိုတော့ဆက်စားကြတာအဲ့လိုမျိုးတချို့တွေကကြတော့ပြီးဆိုလဲလှုပ်ကြတယ်အမကပြီးဆိုလဲမလှုပ်အမလည်းကောက်တဲ့ကောက်အောင်လှုပ်စားတဲ့လူကောက်အောင်အကောက်ကိုစားတဲ့လူဖြစ်တဲ့အတွက်အမကောက်အောင်ပဲလှုပ်ရတယ်အဲ့ဒါကြောင့်မလို့လူတိများတယ်စားကြတယ်အဲ့လိုမျိုးနာမကမငယ်ဘိတ်မုတ်ဆိုင်ပါအမနာမလည်းမငယ်ပါမကဖိတ်ခါပါဘိတ်သူစစ်စစ်ပါဆိုင်ဝင်းတာကြတော့ဆန်နေရှိပြီ12မျိုးလောက်ရတယ်ဆိုအခုကကြတော့ဟိုဟာအမုတ်ချောတာကူညော့ချောကစောဦးမှာတာကူညော့ချောကစောဦးဒါကကြတော့ငပြောပါဒါငပြောပါဒါလေးကကြတော့မုတ်ကြစီဒါလေးကဘိတ်လို့ဆိုတော့မုတ်စာဦးလို့ခေါ်တယ်ရန်ကုန်ကမုတ်ကြစီဒါလေးကတာခွေရိုင်းမုတ်ကဒါလေးမျိုးအာကျဆာကျော်ခောက်ဆွဲကျော်ပြီးတော့မုတ်ဖသနာစုံတုတ်ပေါ်ပြစေရတယ်ပြီးတော့သနာစုံတုတ်ချင်ရတယ်ဒါကမုတ်လောက်ဦးကိုတိချင်ရတယ်အော်နမကြီးဖလိမတ်ဖြစ်တာတော့ဒီသခွေရိုင်းနောက်မှာကြီးတယ်သခွေရိုင်းနောက်မှာကြီးဆုံးလူတွေကလူတိုင်းလဲစားလို့တတ်တယ်မစားတတ်တဲ့လူဆိုမရှိဘူးဆိုင်ရစသခွေရိုင်းဆိုင်ဆိုပြီးတော့အဲ့လိုမျိုးလာတယ်သခွေရိုင်းဆိုင်ကော်ပြဆိုင်အဲ့လိုမျိုးအဓိကကျတော့ကော်ပြနဲ့သခွေရိုင်းကိုစားများတယ်သခွေရိုင်းလုံးတဲ့ကကျတော့ဟိုအကောင့်ကြီးကိုဒီမလို့ကပေါင်းနဲ့အရင်ပေါင်းလိုက်တယ်ဒီတိုင်းတဲလို့ရှိရင်ပို့ကြတယ်ပေါင်းနေတဲ့အရင်များများထက်ပြီးတော့အရင်တဲပေါင်းပြင်းလိုက်တယ်ပေါင်းပြင်းပြီးမှသူ့ကိုအပြင်ကိုနောက်ထုတ်ပြီးမှအချုံနဲ့ပြန်ထည့်ပြီးတော့အချိုးကတင်လဲရင်နဲ့သုံးတာအမတို့ကထင်းချင်းရင်မဟုတ်ဘူးတကြားရင်မဟုတ်ဘူးတင်လဲရင်နဲ့သုံးတာအဲ့ဒါဆိုတော့သူကဒါတော့ဆိုဘိတ်အစ်မန်ကိုစားရတယ်တခြားအရသာတော့မဟုတ်ဘူးကြိုက်တယ်ကြိုက်တယ်ဘာဖြစ်လို့ဘိတ်အရသာဆက်ဆက်စားတဲ့လူတွေဖြစ်နေတဲ့အတွက်ကြောင့်လေအဲ့ဒါကြောင့်မလို့ဘာတော့ဆိုဘိတ်သွားပြီးစားကြမလို့ဒီအရသာအမကဘိတ်တိုက်ချက်ထားတယ်ဆိုတော့လေအကောက်လုံးကုတ်လုံးဘိတ်ဖေးကနေမာသုံးရတာပုံချမ်းကြတော့ဒီမှာဝယ်လို့မရဘူးအကောက်လုံးဘိတ်အလုံးပြန်မာရတာပုံချမ်းကြတော့သူကကြတော့ဒီတောက်ခွေးရိုင်းလှုပ်တဲ့ပုံချမ်းလေးရောအကောက်လုံးကဘိတ်ပဲမာရတာဒီမှာဘာဝယ်လို့မရဘူးဒါကကော်ပြရွေးဒါကကြတော့အစားကြတော့စိတ်ဆောက်ဥစားနဲ့စားတာစိတ်ဆောက်ဥကိုကြော်ထားတာဟုတ်တယ်သူကစိတ်ဆောက်ဥပေါ်တဲ့ချိန်မို့လို့စိတ်ဆောက်ဥနဲ့လှုပ်တာစိတ်ဆောက်ဥရှိတဲ့ချိန်ဆိုရင်ဂွန်လာကားသီးကိုအစားထိုးလိုက်တယ်သူကဒီမှာပါတယ်အဲ့ဒါနာနာမေးပါတယ်ဆလိုက်ရွေးပါတယ်ပဲ့ပဲပေါက်ပါတယ်စစ်တော်ကြော်ပါတယ်ချိန်ဥကြော်ပါတယ်အဲ့ဒါနဲ့ထက်လိုက်လိုက်တာအချင်းကကြတော့မကြီးသေးချင်နဲ့စားတာချိုတဲ့ဖေးသွားတာချိုတဲ့ချိုတဲ့အုံတို့လည်းများတယ်သူကမုတ်တမျိုးဘလောက်ပမာဏဆိုတော့တမျိုးအနက်ဆုံးပွဲအစိတ်တအုံးမှဆိုပွဲအစိတ်ပွဲ30လောက်ထွက်တယ်ပမာဏကကြတော့လောက်ရတဲ့အပွဲကြီးရပြည့်စရာဆိုသူစပြီးလောက်စလောက်တဲ့ချေဆို17နိုင်လောက်ကြတယ်စလုံးမှရတယ်အမဒီကမနေ့ပိုက်လေးဆိုတဲ့ဈေးလေးပါလေးဝယ်လိုက်တယ်ဒါ17နိုင်လောက်ကြတယ်နေစလုံးတာ3နိုင်ထိုးပြအမလုံးတာအ3နိုင်ခွဲလောက်ဆိုအမဆိုင်ခွဲကိုအချိန်မီဒီချိန်မီကိုမီအောင်ဆင်းလိုက်တယ်ဆိုင်ခွဲကိုသူကလူကလည်းဒီ3နိုင်နောက်ပိုင်းမှာလူစီတာဆိုတော့လေထူးခြားပြီးနောက်မှာပို့ကြည့်တယ်ဆိုတော့အရသာကိုအမကလောက်ကုန်မချွေးချံမချွတ်တောက်ပုံမှန်အတိုင်းကိုလှုပ်သွားတာကိုစားသလိုမျိုးကောက်အောင်လှုပ်ရောင်းတာအဲ့ဒါကြောင့်မလို့အရသာခံပြီးတော့စားတဲ့လူတွေကကောက်လို့ကောက်နေဆိုတော့ဆက်စားကြတာအဲ့လိုမျိုးတချို့တွေကကြတော့ပြီးဆိုလဲလှုပ်ကြတယ်အမကပြီးဆိုလဲမလှုပ်အမလည်းကောက်တဲ့ကောက်အောင်လှုပ်စားတဲ့လူကောက်အောင်အကောက်ကိုစားတဲ့လူဖြစ်တဲ့အတွက်အမကောက်အောင်ပဲလှုပ်ရတယ်အဲ့ဒါကြောင့်မလို့လူပြိများတယ်စားကြတယ်အဲ့လိုမျိုးပွာတဲ့ဟာတွေရှိတယ်ဘာလို့ဆိုတချို့တွေကကြတော့ထက်တဲ့နေရာတွေမှာနည်းနည်းချိုးချံချွေတာပြီးထက်တဲ့ဟာရှိတယ်အမကဘာမှမချူကောက်အောင်ပဲလှုပ်တာလှုပ်ရကိုမချွေတာဘူးတယောက်နဲ့တယောက်လှုပ်တာချေတယ်မတူကြဘူးဖိမုတ်တွေတူပေမဲ့တယောက်နဲ့လှုပ်တာချေမတူဘူးဘိတ်ဆိုင်တွေအများကြီးရှိတယ်အာစနေတဲ့နေ့ကလည်းမဝင်းကကြတော့စနေတဲ့နေ့ကလည်းနေရကြတော့ရုပ်ပိန်းလေးဖြစ်တဲ့အတွက်ကြောင့်ဒီနေ့ရင်ကြတော့အဝေးဖောက်တယ်လေးလဲလာတယ်ဝေးဖောက်တယ်လာတဲ့အတွက်ကြောင့်ဒီနေ့ရင်ပဲလှုပ်ရတော့ကြာတဲ့နေ့ပါနေ့စိတ်ရောင်းလို့ရှိရအမလည်းမလှုပ်နိုင်ဘူးလူခွဲမရှိဘူးမလှုပ်တော့မခေါ်ထားလို့အဲ့ဒါကြောင့်မလို့နော်ကွာတယ်ဘိတ်မဝင်းကငားများတယ်ပြီးတော့ပဲလောက်ကမတော့ဘူးအမလို့ကစာချစ်တစ်ခုပဲသုံးတယ်ငပြိုးဦးကိုအလဲဦးကိုသုံးတာငပြိုးဦးကိုကြာအီးနူးအောင်တဲ့ပြင်းရတယ်အဲ့ဒါမှဟိုကဟိုကဖြစ်တာဘိတ်မုံဟင်းကအစက်ကဒီဟာငပြုတ်ဦးစားတာအနောက်ဆုံးကမုံမောက်ကန်နဲ့ဆိုဒီမှာကိုဟိုကဘိတ်ငပိထားရတယ်ငပိစိစားရတယ်ဘိတ်သေးတာထွက်တဲ့ဟာတွေတော့အကုန်လုံးတင်တယ်ဒါပေမဲ့အခုလောလောဆိုတော့အယောင်းဝင်လေးပါလို့ပြည့်တော့ပစ္စည်းတွေတိတ်မဆုံတော့ဘူးတိတ်မဆုံတော့ဘူးရောက်ဝယ်လည်းပါတယ်ပစ္စည်းတွေကုန်စင်းလုံးတွေတအားတဲ့တော့လေအစုံထပ်မတဲ့တော့တာဆိုင်ဖွဲ့တာကြတော့၃နိုင်ခွဲရနေပြီးတော့ည9နိုင်ခွဲပြီးရတယ်ခံလိုက်စားကြတော့ဒီကညစင်းစားတောင့်တန်းလူတိုင်းသိတယ်စားတောင့်တန်းဆိုပြောလိုက်ရင်မငယ်ဘိတ်မုတ်ဆိုင်ဆိုရင်လူတိုင်းသိတယ်
ညစေစားတောက်တန်း